အားလုံးပဲမင်္ဂလာပါအစမဒီနေ့ exercise 10.4 ရဲ့နံပါတ် 19 ပုံစံလေးကိုဆွေးနွေးပေးမယ်။ Okay နံပါတ် 19 ပုံစံလေးကတဲ့ if triangle ABC မှာဆင်မတို့ AB ဆိုတဲ့နားလေးက h plus 1 BC ဆိုတဲ့နားလေးက h plus 3 AC ဆိုတဲ့နားလေးက h minus 1ဆိုပြီးအနားသုံးခုစလုံးပေးထားတယ်။ဒါပေမဲ့မတိကိန်းနေတော့ပါတာပေါ့နော်။ဝဲတဲ့အဲ့ဒီနေရာမှာ h တန်ဖိုးဒီ greater than 3သုံးထပ်တော့ကြီးကိုကြီးရမယ်နော်တဲ့ပေးထားတယ်မတိကိန်းမှာ prove that အရင်ဆုံးသတိပြရမှာက cos a ဆိုတဲ့အကောင်လေးကိုရှာလိုက်ရင် 7 minus h by 2 into 1 minus h ဖြစ်ကြအောင်အရင်ဆုံးသတိပြပေးပါပြီးတော့မှ find also ရှာပေးအောင်နဲ့ဒီ integral values ကျမတို့ integral လို့ပြောလိုက်ရင်အဖြေတစ်လုံးနဲ့မဟုတ်ဘောเนาะကျမတို့အဖြေတန်ဖိုးများကိုဖော်ပြပေးပါ of h h ကတန်ဖိုးများကိုဖော်ပြပေးပါ for h ဘယ်အတွက်တော့down a ဟောဒီမှာပေးထားတဲ့ cos a ဆိုရဲ down a ဒါ is acute down ချင်းဖြစ်ခဲ့မယ်ဆိုရင် h ကတန်ဖိုးများကိုဖော်ပြပေးပါအဲဆိုဆင်မပုံရင်ဆွဲလိုက်မယ်ပေါ့เนาะသူပေးထားတယ် ab r h plus 1ဆင်မတို့ bc r h plus 3 ac r h minus 1ဆင်မဒီမှာပုံလေးနဲ့အတိအထိဆွဲပြထားတယ်ဆင်မတို့တက်တည်ပြရမှာက cos a လို့ခေါ်တယ်ဟောဒီကောင်လေးကိုတက်တည်ပြရမှာပေါ့เนาะဒါလေးကိုတက်တည်ပြရမှာโอเคဒါဆိုရင်အနာ3နာစလုံးတည်ရင်ကျမတို့သုံးရမယ့် law တစ် law ပဲရှိတယ် by the law of cosine ဟုတ်တယ်နော် by the law of cosine မှာကျမက cos a ကိုတက်တည်ပြမှာ cos a ကိုတက်တည်ပြမှာဖြစ်တဲ့အတွက်ကြောင့်မလို့ cos a ပါတဲ့ပုံတည်နည်း a square ဆရာမှာပေါ့ a square equal to b square plus c square minus 2bc cos a ဒါမှမဟုတ် cos alphaကြိုက်တာတော့ဘောเนาะဆီမားကဒီလိုလေးသုံးလိုက်တာ AB နဲ့ဆိုမင်းတို့တော့ပိုရှင်းသလားလို့ဆီမားက AB လို့ BC လို့သုံးချင်လဲရပါတယ်မသုံးတော့ဘောเนาะဆီမားနောက်မှသုံးမယ်ရင်းဆုံးဆီမား cos alpha လေးကိုလိုချင်ရင်ပုံတင်နည်းဘယ်လိုရွှေ့တော့မင်းတို့သိပါတယ် cos alpha ကိုလိုချင်ရင်ဆီမားတို့ b square + c square - a square by 2bc ဒီရွှေ့တာလေးကတော့ဆီမားပြောကြမလို့လို့ထင်ပါတယ်ကဲအဲ့တော့မှကျမကြီးမိကောင်ကအာဖာတွေ ADB နဲ့ပြီးတာမဟုတ်ဘူး AB တွေ BC နဲ့ပဲသုံးရမယ်ဆိုရပါတယ်အာဖာနေရာမှာဆီယမ A ထည့်လိုက်မယ် B ဆိုတဲ့နေရာမှာဆီယမ AC ထည့်မယ် C ဆိုတဲ့နေရာမှာ AB ထည့်မယ်ကျမတို့ A ဆိုတဲ့နေရာလေးမှာ BC ပြန်စားသွင်းပေးလိုက်မှာပေါ့ဟုတ်ပြီလားကျမတို့ကအရေးကြီးတာကကိုကျွမ်းကျင်တဲ့ small letter လေးနဲ့ကျမအရင်ဆုံးရေးလိုက်တယ်ပြီးမှကျမတို့ကပုံလေးကိုကြည့်ပြီးတော့ဩ A ဆိုတာသူ့ကိုပြောတာပဲ B ဆိုတာသူ့ကိုပြောတာပဲဆိုပြီးတော့ထည့်လိုက်လေးပဲရပါတယ်ဒါဆိုရင် AC နေရာမှာဆီယမက h minus 1 AB နေရာမှာ h plus 1 BD နေရာမှာ h plus 3အတီးသေးတွင်လိုက်ပြီဒီကိန်းကဏ္ဍလေးကိုရှင်းတာတော့ဆီယမမရှင်းပြလည်းရမှာပါဒါပေမဲ့ရှင်းပြမှာပါ h minus 1 the whole square ဒီရှေ့ကိန်းနှစ်ထပ် a square minus ရှေ့ကိန်းနဲ့နောက်ကိန်းမြောက်ချက်နှစ်စာ 2h plus နောက်ကိန်းနှစ်ထပ် 1ဒီကောင်လေးအဲ့တိုင်းပဲ h plus 1 the whole square ဒီရှေ့ကိန်းနှစ်ထပ် a square ရှေ့ကိန်းနဲ့နောက်ကိန်းမြောက်ချက်နှစ်စာ plus 2h နောက်ကိန်းနှစ်ထပ် 1 ရမယ် minus က minus h plus 3 the whole square ရှေ့ကိန်းနှစ်ထပ် a square ရှေ့ကိန်းနဲ့နောက်ကိန်းမြောက်ချက်နှစ်စာက 6h နောက်ကိန်းနှစ်ထပ်က 9 ဝင်ဖွင့်လိုက်ရင်ရှေ့ကအနုတ်လက္ခဏာဖြစ်တဲ့ကြောင့်လို့လက္ခဏာတွေအကောင်လုံးအနုတ်ဖြစ်သွားမယ် okay ရပြီနော်အဝကောင်တော့မမြောက်ဘူးဆီမှာဒီတိုင်းထားတယ်ကဲအပေါ်မှာဆီယမရှင်းလို့ရတဲ့ကောင်းတွေကိုရှင်းဖို့ကြိုးစားလိုက်ပြီ။ကဲကြိုးစားလိုက်တဲ့အခါမှာဆီယမကဟောဒီမှာဆီယမဒီနားကောင်းတွေ h square နဲ့ minus h square နဲ့ကြည်တယ်။ပြီးတော့ဘယ်သူကြည်သေးတော့ဆိုဟောဒီမှာ minus 2h နဲ့ plus 2h နဲ့လည်းကြည်တယ်။ဒါဆိုဘာတွေကြံသေးလဲလို့ဆီယမကြည့်လိုက်တဲ့အခါမှာဟောဒီမှာ h square ကြံတယ်။ပြီးရင်ဘာကြံသေးတော့ဆိုတော့ဆီယမတို့ minus 6h ကြံတယ်။minus 9ရဲ့အမှ plus 1ရဲ့ plus 1ရဲ့ဆိုတော့ကျမတို့ minus 7ကြံမယ်ပေါ့နော်ကဏ္ဍနေနဲ့ minus 7ကြံမယ်ရေးလိုက်မယ်ကြည့်ပါဦးကျမတို့ဘာကြံလဲဆိုတော့ဒီမှာအပေါ်မှာ h square ကြံတယ် minus 6 ကြံတယ်ကိန်းဂဏန်ရှင်းလိုက်တော့ minus 7ကြံတယ်အဝကောင်ကျမဘာမှမလုပ်သေးဘူးเนาะဒီတိုင်းထားတယ်ကဲဆီယမရေးပိုင်းဝေကိုဘာလုပ်ကြမလဲပိုင်းဝေကိုချက်ချေခက်ခွဲမယ်စာခွဲခင်းခွဲလိုက်တဲ့အခါမှာ h minus 7တကွင်း h plus 1တကွင်းရပါတယ်ဒါဆိုရင်မင်းတို့မျက်စိထဲမှာမြင်သာပါပြီ h plus 1နဲ့ h plus 1နဲ့ကြီးသွားတော့ကြာဗာလိကြံငယ်တော့ဆိုတော့ h minus 7 by 2 into h minus 1 b
လိုချင်တာရပြီလားဆိုတော့ကြည့်လိုက်တော့မရအောင်ဆင်တူပဲဖြစ်နေရဒီမှာ cos 7 minus x တဲ့ဒီမှာ x minus 7ဖြစ်နေဒီမှာ2 into 1 minus x ဒီမှာ x minus 1ဖြစ်နေတူသလားဆိုတော့မှန်တော့တူပါတယ်တမ်းဘောကဒါပေမဲ့သူလိုချင်တဲ့ပုံစံမဟုတ်ဘူးဖြစ်နေတယ်ဒါဆိုရင်ကျွန်တော်ကသူ့လိုချင်တဲ့ပုံစံကိုပို့တက်လို့ပြောရတာသူ့လိုချင်တဲ့ပုံစံကိုကျွန်တော်ကရအောင်သွားပေးရမယ်။ဒါဆိုရင်ဆီမှာပိုင်းဝေမှာလည်းအနှုတ်ပုံထုတ်မယ်။ပိုင်းခြေမှာလည်းအနှုတ်ပုံထုတ်မယ်။ပိုင်းဝေမှာအနှုတ်ပုံထုတ်လိုက်ရင် 7 minus x ဖြစ်သွားမယ်။ပိုင်းခြေမှာအနှုတ်ပုံထုတ်လိုက်ရင် 1 minus x ဖြစ်သွားမယ်။မကျေနဲ့ပြန်မြောက်ကြည့်အတူတူပဲ။ဟုတ်ပြီနော်။ပြန်မြောက်ကြည့် minus 7 plus x အတူတူပါပဲ။ဒီမှာလည်းပြန်မြောက်ကြည့်မကျေနဲ့ရင် x minus 1ဖြစ်သွားပါလိမ့်မယ်။အနှုတ်တွေပုံထုတ်ပြီးတော့ခြေလိုက်ပါอ๋อจีไล่ต่อบาลีจังเลยဆိုတော့သူလိုချင်တဲ့ cos a equal to 7 minus x by 2 into 1 minus x ပြီးသွားပြီသူလိုချင်တဲ့ပထမအပိုင်းပြီးသွားပြီကျွန်တော်တို့အရင်ဆုံးတက်တည်ပြပါဆိုရင်တက်တည်ပြတဲ့အပိုင်းပြီးသွားပြီโอเคပြီးသွားရင်เนาะကျွန်တော်တို့ x tan ဘိုးများကိုရှာတော့မယ်ထေကြတော့ကျွန်တော်တို့ရှာတဲ့ x tan ဘိုးဒီ3ထပ်ကြီးကိုကြီးရမယ်โอเคဒီနေရာမှာဆီယာမနဲ့တခြားဆီယာဆီယာမကြီးရှင်းတာတူချင်မတူပါလိမ့်မယ်ဆီယာမလည်းဆီယာမနေနေဆီယာမရှင်းပါမယ်ကိုနားလည်းနေနေယူတတ်ပါ down a ဒီ acute လို့ပြောပါတယ် down ကျဲဆိုတဲ့အဓိပ္ပာယ်က390ချားမှရှိတယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒါကြောင့်လို့ဆီယာမကမင်းတို့နားလည်အောင်ဒီလိုလေးရည်ရည်ပါတယ်ဆီယာမက down ကျဲဒီ390ချားမှရှိရတဲ့အကြောင်းမလို့ cos 390သွားမယ်ဆိုရင် cos 0တန်ဖို့ဒီ1ပါcos 90 tan mod 0ပါဒါမင်းတို့သိထားပြီးသား tan mod ပါနော်မသိမှဆိုတော့ down ကျဆိုရင်မှာ390ချားမှရှိရဆိုတော့ဆီမှာအငယ်ဆုံးဖြစ်တဲ့ cos 0 degree tan mod က1ပါ cos 90 degree 0ပါဒါဆိုရင် cos tan mod 1နဲ့390ချားမှပဲရှိတယ်သိကြတော့390ထက်ကြီးတယ်ဆိုတဲ့သဘောပေါ့1နဲ့390ချားမှရှိရဆိုတော့390ထက်ကြီးတယ်ဒါဆိုရင်ဆီမှာဒီလိုလေးရပါတယ် since down a acute down ကျင်းတာဖြစ်မယ်ဆိုရင်ငါတို့ရဲ့ cos a tan mod လေးဒီ3ရက်ထက်ကြီးကိုကြီးရမယ်3ရက်နဲ့90ချားမှရှိတယ်ဆိုရင်3ရက်ထက်ကြီးကိုကြီးရမယ် cos a tan mod လေးအဲဒါဆိုတော့တင်းနဲ့3ရက်နဲ့ကြားဆိုတော့3ရက်ထက်ကြီးတာတော့သိကြတယ်ပေါ့နော်ကဲဒါဆို cos a ဒီ3ရက်ထက်ကြီးကိုကြီးရမယ် cos a ကခုနလေးတက်သေးပြထားတယ် 7 minus x by 2 into 1 minus x greater than 0ဆရာမအဲ့နာလေးမှာစဉ်းစားရသည်ပြောင်းလဲတရားကွာဝါးကြတာပါဆီယမရော greater than 0ဖြစ်နိုင်မဲ့အခြေအနေနှစ်မျိုးရှိပါတယ်ဆီယမဒီလိုစဉ်းစားပါတယ် greater than 0ဆိုရင်အဓိပ္ပာယ်ဒီ positive ဆိုရင်အဓိပ္ပာယ်မင်းတို့သိပါရဲ့နော် greater than 0ဒီအပေါင်းကိန်းဒီ positive positive ဖြစ်ဖို့အတွက်ဆိုရင်လက္ခဏာအပေါင်းဖြစ်ဖို့အတွက်ဆိုရင်ပိုင်းဝေမှာလည်းအပေါင်းဖြစ်ကြမယ်ပိုင်းခြေမှာလည်းအပေါင်းဖြစ်ကြမယ်အဲ့လိုလက္ခဏာဖြစ်မှသာဆီယမတို့ဘာရမလို့ဆိုတော့ greater than 0ဆိုတဲ့အဖြေကိုရစီမယ်အလားတူပဲဆီယမတို့ပိုင်းခြေမှာလည်းပိုင်းဝေမှာလည်းအနှုတ်ပိုင်းခြေမှာလည်းအနှုတ်ဆိုရင်ခြေသွားရင်ဆီယမတို့ဘာပဲရအောင်ဆိုတော့ greater than 0ဆိုတဲ့အဖြေကိုရစေတယ်ဒီ idea ဒီ idea လေးကိုအကုန်လုံးနားလည်မယ်လို့ထင်တယ်ဆီယမတို့ greater than 0ဆိုတဲ့အဓိပ္ပာယ်ဒီ၃ညတစ်ကြီးရမယ်လက္ခဏာအပေါင်းဖြစ်ကြမယ်ဒါဆိုရင်ပိုင်းဝေလည်းအပေါင်းပိုင်းခြေလည်းအပေါင်းဖြစ်တဲ့အချိန်ရယ်ပိုင်းဝေနှုတ်ပိုင်းခြေနှုတ်တစ်ပိုင်းတစ်တည်းဖြစ်တဲ့အချိန်မှာငါတို့လိုချင်တဲ့greater than 0ဆိုတဲ့အဖြေကိုရနိုင်တယ်အခြေအနေနှစ်မျိုးရှိနိုင်တယ်အဲ့ဒါလေးကိုဆင်မဒီလိုလေးရေးပါတယ်ဒါဒီပိုင်းဝေပါပိုင်းဝေဒီအပေါင်းဆိုတော့ greater than 0ပိုင်းဝေအပေါင်း3ညထက်ကြီးတဲ့အချိန်ရဲ့ n တစ်ပိုင်းတစ်ထဲမှာပဲပိုင်းခြေဖြစ်တဲ့ကောင်ကလည်း3ညထက်ကြီးရမယ်ဒါဒီပထမ condition ပါအဲ့တော့အပေါင်းဆိုတော့ပိုင်းဝေလည်း3ညထက်ကြီးရမယ်ပိုင်းခြေလည်း3ညထက်ကြီးတယ်ဆိုရင်ငါတို့လိုချင်တဲ့ greater than 0ရနိုင်တယ်အော်ဒါမှမဟုတ်ဘူးဆိုရင်တော့နှုတ်နှုတ်ဆိုတော့ပိုင်းဝေရလဲ3ညထက်ငယ်နှုတ်ဖြစ်ပိုင်းခြေရလဲ3ညထက်ငယ်အနှုတ်ဖြစ်ရင်လည်းငါတို့လိုချင်တဲ့ greater than 0လေးရပါတယ်။ဇမကဒီအခြေအနေနှစ်ခုဒီလိုလေးခွဲရေးပါတယ်။တခြားတို့ရတော့တစ်မျိုးရဲ့ရေးရပါတော့ဇမကတော့ဒီလိုလေးစဉ်းစားကြည့်ဒီလိုတစ်မျိုးတစ်ချက်ဒီလိုလေးတင်ပါတယ်။ဟုတ်ပြီနော်။အခြေအနေနှစ်မျိုးရှိတယ်။ပိုင်းဝေရောပိုင်းခြေရောတစ်ပိုင်းတစ်ထဲ3ညထက်ကြီးတဲ့အခြေအနေရဲ့ပိုင်းခြေရောပိုင်းဝေရောတစ်ပိုင်းတစ်ထဲ3ညထက်ငယ်တဲ့အခြေအနေရဲ့ဒီနှစ်ခုနဲ့စဉ်းစားပါတယ်။ကဲဒါဆိုရင်ဒီကိန်းကနေရှင်းတော့မင်းတို့ရှင်းတတ်ပါတယ် minus x ထားခဲ့မယ်ခုနှစ်ဟုတ်ပါသွားတော့ minus 7နှစ်ကသွားစားတယ်ဆီယမောက်ဒါကိုရှင်းလိုက်တော့ minus 1ဟုတ်တယ်ဟုတ် minus x greater than minus 7
ဒါလေးကလည်း minus is greater than minus 1ရှင်းတတ်မယ်လို့ထင်ပါတယ်เนาะနှစ်ကသွားစားလိုက်ကြ3ရပဲဆိုတော့ဇင်မထည့်မပြောတော့ဘူးဒီဘက်မှာလည်းအဲ့တိုင်းပဲ minus is less than minus 7 minus is less than minus 1ဆရာမတို့ဒီညီမြချင်းဆိုရင်တော့နှုတ်တွေကိုကြည်လိုက်လို့ရတယ်ညီမြချင်းမဟုတ်ဘူးဆိုရင်တော့အနှုတ်နဲ့မျှရင်ဟောဒီလက္ခဏာ greater than စီ less than ဖြစ်သွားတယ်ဒီ idea လေးကိုဆရာမအဓိကပြန်မှတ်မိစေချင်တာပါเนาะဒီလောက်လေးတော့သိသင့်တယ်လို့ယူဆတယ်ဒါဆိုရင်ဆရာမဒီလိုလေးရေးလိုက်မယ်ဒီမှာအနှုတ်နဲ့မျှလိုက်တော့ h less than 7ဖြစ်သွားပြီဒီမှာမျှလိုက်တော့ h less than 1ဖြစ်သွားပြီဒီမှာမျှလိုက်တော့ h greater than 7ဒီမှာမျှလိုက်တော့ h greater than 1အဲ့အခြေအနေနှစ်မျိုးထဲမှာဘယ်ကောင်ဖြစ်နိုင်လဲမင်းတို့ယူရပါတူအဆင်မတို့ပေးထားပြီးသား h tan mu တွေ3ညာထက်ကြီးကို3ထက်ကြီးကိုချိန်ရမယ်ဒီမှာဒီအခြေအနေပြည့်လဲစေလောက်အောင်မင်းတို့စဉ်းစားကြည့်လိုက် h tan mu တွေ9ထက်လည်းငယ်ရမယ်1ထက်လည်းငယ်ရမယ်ဆင်မတို့9ထက်ငယ်တာအဆင်ပြေတယ်9ထက်ငယ်တဲ့ထဲမှာ6 5 4ပါတယ်ဒါကြောင့်မလို့3က h က3ထက်ကြီးတယ်ဆိုတဲ့အကောင်ကိုပြည့်လဲစေတယ်ဟုတ်နော်ဒီချက်လေးကပြည့်လဲစေတာမင်းတို့သိရထင်ပါတယ်နော်ဆရာမကစဉ်းစားကြည့်ခြင်းလို့ပါခွနစ်ထက်ငယ်တယ်ဆိုတဲ့အကောင်ကပြည့်တယ်သူပြီးထားတဲ့ဖြစ်ဘက်ဒါပေမဲ့ h က1ထက်ငယ်ရမယ်ဆိုတော့လုံးဝငယ်လို့မရဘူးဟုတ်တယ်မလားဆရာမတို့ဒီ3ထက်ကြီးကိုကြည့်ရမှာဒီကောင်ကမပြည့်လဲစေဘူးနှစ်ချက်မှာတစ်ချက်မပြည့်လဲဆိုကြောင့်မို့ဒီဖြစ်ရ no လုံးဝမဖြစ်နိုင်ဘူးဒါဆိုဒီကောင်စဉ်းစားမယ် h က9ထက်ကြီးရမယ်ဆိုတော့အိုးအဆင်ပြေတာပေါ့သူကလည်း3ထက်ကြီးရမယ်ဆိုတော့9ထက်ကြီးရဲ့ဆိုဒါအဆင်ပြေတယ် okay 3ထက်လည်းကြီးတယ်9ထက်လည်းကြီးတယ် okay h ကတစ်ထက်လည်းကြီးရမယ်ဆိုတော့ okay တယ်တစ်ထက်ကြီးတဲ့အထဲမှာဆင်မတို့3ထက်ကြီးရဘယ်လိုပါတော့4 5 6 3ထက်ကြီးရခွာအရင်စဉ်းစားလိုက်4 5 6 8 9 10တော်တော်တော်အများကြီးပါတယ်ဟုတ်တယ်မလားဒါဆိုရင်တစ်ထက်ကြီးတဲ့ဆိုတဲ့ကိစ္စကလည်းအဆင်ပြေနိုင်တယ်9ထက်ကြီးရ1ကော9ကောထက်တစ်ပြိုင်တည်းထဲကြီးတဲ့ကောင်တွေကဘယ်လိုရောမင်းတို့စဉ်းစားရမှာ1ကော9ကောနှစ်ခုစလုံးနဲ့နှစ်ခုစလုံးနဲ့တစ်ပြိုင်တည်းထဲကြီးတဲ့ကောင်ဒါဆိုရင်နှစ်မဖြစ်နိုင်ဘူးဟုတ်ပြီနော်3မဖြစ်နိုင်ဘူး4မဖြစ်နိုင်ဘူး5မဖြစ်နိုင်ဘူး6မဖြစ်နိုင်ဘူးဘာကြောင့်လို့ဆိုတော့1နဲ့9ကတပြိုင်တည်းကြီးရမှာသူကအန်သုံးတာဒါကြောင့်မလို့8 9 10ဆင်မရေးပါတယ် since ပုံစံက h က3ထက်ကြီးရမယ်လို့လည်းပေးထားတယ်အခြေအနေနှစ်ခုကိုကြီးလိုက်တဲ့အခါမှာ h စီ9ကော1ကောနှစ်ခုသုံးတဲ့တပြိုင်တည်းငယ်ရမယ်ဆိုတော့ဆင်မဒီ3ညာနေစားရမယ်ဆိုတော့ဒီဖြေကတော့အဆင်မပြေတော့ဘူးတပြိုင်တည်းနေရမယ်ဆိုတော့၃ညနေစာမှာဖြစ်တော့မှာဆိုတော့ဒီဖြေကတော့အဆင်ပြေတော့ဘူးလုံးဝ။ तू ကတော့အဆင်ပြေတယ်။ခုနှစ်ကော၁ကော၂ခုစလုံးတော့တပြိုင်တည်းကြီးရမယ်ဆိုတော့ဘယ်ကနေစတွက်မလို့ဆိုတော့၈ကနေစတွက်လို့ရတယ်။ AC ကွဲတူ၈ 9 10တော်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 အကုန်လုံးဖြစ်နိုင်နေ။ဒါကြောင့်မလို့ဆရာမတို့ရဲ့ integral value of h ကိုပြောရင်ဖြေသည်၈ 9 10စတိစနစ်အများကြီးဖြစ်နိုင်ပါတယ်။ဆရာမတော့ဒီလိုလေးစဉ်းစားတယ်ဒီလိုလေးစဉ်းစားလို့လည်းနားလို့ပေါ့နော်တခြားဆရာမတွေကပူလွဲတဲ့နည်းနဲ့စဉ်းစားတဲ့ဟာတွေရှိပါတယ်။ကိုနားလည်းဒီလိုကြည့်ပါ။ဆရာမကဒီနည်းကိုတင်မင်းတသက်ကိုသုံးကျင်လို့ကိုတင်မင်းတသက်ဒါလေးနဲ့ရှင်းပြတာပါ။နားလို့ပေါ့နော် h tan mu greater than 3ဆိုတဲ့ကောင်းလေးကိုဒါလေးနဲ့ရှင်းကိုရှင်းပြခြင်းလို့တင်မင်းတသက်ကိုရှင်းလာပါ။ Okay အားလုံးကိုကျေးဇူးတင်ပါတယ်။